ကျွန်တော်တို့ချက်စကိုကျေမြောင်းချင်းမြို့သားတွေကိုယခုလိုဂျေပါခွန်ပြည်တော်ကျွန်တော်တို့ဥပ္ပေတော်ဖျားရှင်တာဝန်ဖြစ်ပါစေ။ယခုတော့ကြားရပါကျွန်တော်မိဘများနဲ့အတူဆရာတော်များပြီးလို့ရှင်အဲဒီတော်များနဲ့တနည်းချင်းမဲဆွေဒီကိုမောင်တော်များအားလုံးပေါ်မှာအထူးကျေးဇူးတင်ရှိပါတယ်လို့စီဝေကိုဖက်ကနေပြောလို့ပါတယ်။ကျွန်တော်တို့ချင်းမြို့သားတွေချင်းပါတာဆိုလို့ရှင်အခုစီဝေကိုဖက်ကနေတာဝန်ယူတာ ငါနေလောက်ရှိပါပြီ။အဲ့ဒီအတော်အတွင်းမှာကျွန်တော်တို့စီဝေကိုဖက်ကနေအတာဝန်ယူတဲ့အခါမှာအဆင်မပြေမှုတွေကျွန်တော်တို့လူအမှုတွေအများကြီးရှိခဲ့တော်လည်းပဲယခုလိုကက်ဆစ်စတီမှာနေထိုင်ကြတဲ့မိဘများနဲ့ဆရာများရဲ့ယခုလိုတာဝန်ပြင်းချင်းခံရတဲ့အတွက်ကျွန်တော်စီဝေကိုဖက်မှာအင်မတန်မှဝမ်းမြောက်ခွင့်ယူမိပါတယ်ဆိုတာကိုလည်းပြောလိုပါတယ်။ပြီးလို့ရှိရင်ဒီနေ့ယခုလို ချင်းမြောက်တဲ့ခြင်းပါဖို့ရန်လိုအပ်တော့ငွေကြေးအပြန်ပတ်ဖို့ကူညီကြတော့အသိတော်သိသိမှာတာဝန်ရှိဖို့ကူများပြီးလို့ရှိရင်ကွန်မြူနတီအသိသိမှာကောင်းဆောင်များပြီးလို့ရှိရင်တို့ချင်းယခုကိတော့ငွေကြေးအပြန်ပါဝင်ထောက်ပံ့ကြတော့ဒီကိုမောင်တော်များအားလုံးပေါ်မှာထူးချင်ရင်ရှိပါတယ်ဆိုတာကိုလည်းပြောလိုပါတယ်ပြီးလို့ရှိရင် ဒီနေ့အစီအစဉ်အစားကနေပြီးတော့အဆုတောင်းပေးသွားတဲ့ကျွန်တော်တို့ရဲ့ဆရာတော်အဖွဲ့သားမှပြုလို့ရှိရင်ချင်းသမျိုးသားနဲ့ဖြစ်ပေါ်လာပုံပြုံးပေးသွားတဲ့ကျွန်တော်တို့ရဲ့ဆရာနာမနာပြုလို့ရှိရင်စီလုံးညီညွတ်ရဲ့အတွက်ပြောသွားပေးတဲ့ကျွန်တော်တို့ရဲ့ဘုန်းကြီးဘုနာအောင်ပုံမှန်လေးအထူးကျေးဇူးတင်ရှိပါတယ်ဆိုတာပြောလိုပါတယ်။ဆရာပေးပါ အမရှင်တို့ရှင်လေဒီအလျံအလျံနဲ့ဂျမေယိုညီငယ်ညီမညီများကတို့သာပြီးတော့ဒီဒီကိုရေးစင်းတို့လုပ်ပေးထားတာဖြစ်တယ်သူတို့ရေသူစားတို့မှုကိုကျွန်တော်တို့ကွန်ပျူတာနေနဲ့ကျွန်တော်တို့အားလုံးလက်ကွန်ပျူတာကြရအောင်ဆက်လက်အားပေးဖို့လည်းမတရားကြွပါတယ်ပြီးလို့ရှင်ကျွန်တော်တို့ဒီနေ့ဒီလို ပွဲထွန်းဖို့အတွက်သူသားအလုပ်ပေးကြတဲ့ငွေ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 များထားလောင်းပြီးတော့ချင်းဒီကောင်ပြောလိုပါတယ်ကျွန်တော်တို့ချင်းလူမျိုးတွေအားလို့ရှင်ဘာလို့ချင်းလူမျိုးတွေဖြစ်လာလဲဆိုရင်ဘုရားသူကဖန်ဆင်းထားတာဖြစ်တယ်ဘုရားဆိုတာလောအားလို့ချင်းလူမျိုးဆိုပြီးတော့ဖန်ဆင်းထားတာဖြစ်တယ်အဲ့ဒီအတွက်ကြောင့်ကျွန်တော်ပြောချင်တာကျွန်တော်တို့အမျိုးသားနဲ့ချင်းအမျိုးသားနဲ့ပါတက်နိုင်တဲ့ကံကတ်ဆုံးတဲ
မာယောလေးစီကိုလေတကမီရခလုတ်ချပါပြီးတော့ဒုတိယပတ်အစီအစဉ်ပြီးတဲ့အချိန်မှာလည်းချင်းရစင်လေးရှိမယ်အဲ့ဒီမှာလည်းတရားမပြပြတဲ့အပိတ်ချဖို့လေဗတရားကချင်ပါလေဆိုတော့ဒီလိုပါပဲကျွန်တော်စီကတော့ကျေးဇူးတင်ပါတယ်ဒီလိုပဲအဆုံးသတ်လိုက်ပါတယ်အားလုံးကျေးဇူးတင်ပါတယ်